အယန်ပန်ရက်ဆိုင်လီမှာအင်ဒိုနီးရှားအစားအသောက်တွေကိုမြည်ဆန်ရင်အင်ဒိုနီးရှားရိုးရာဟန်ပြင်ဆင်တွေကိုလည်းလေ့လာနိုင်မှာပါအယန်ပန်ရက်ဆိုင်မှာဘလို့စိတ်ကျဉ်နှက်စီမဲ့ချက်တွေရှိမလဲအယန်ပန်ရက်ဆိုင်ကရနိုင်မဲ့ဟင်လီယာရီဟာအပူဆက်ကြိုက်တဲ့သူတွေအတွက်တော့အဆင်ပြေဆုံးဖြစ်ပြီးရင်ထဲကိုအေးမြသွားစေမဲ့အေးနဲ့တောက်စရာတွေလည်းရှိတယ်လို့မန်နေဂျာကိုမျိုးဆွေကပြောပါတယ်ဆိုင်ထဲကိုဝင်လာပြီးဆိုတာနဲ့လူနန်းတွေရဲ့ကျိုးစိုးတန်တွေနဲ့တူစိတ်ကျဉ်နှက်စီမဲ့ဝန်ဆောင်မှုတွေကိုပေးသွားမှာလို့လည်းအမခံခဲ့ပါတယ်အစားတောက်ကတော့ဟိုအဓိကတော့ sauce ပေါ့နော် sauce ကတော့ဒီမှာပါးသက်နဲ့အကြိုက်မယ်ထင်တာပေါ့ဆက်တယ်ဆိုတော့ပူပူဆက်ဆက်လေးတွေအဲ့လိုမျိုးတွေပေါ့နော်ကြီးတွေကတော့ဒီမှာ layer ကြီးတွေပါရှိတယ် coffee ဆိုရင်လည်း white coffee ချင်းချောင်းပေါ့နော်အဲ့လိုမျိုးတွေရှိတယ်ဝန်ဆောင်ပိုင်းမှာတော့ဟိုအဲ့ဒီတယောက်ဝင်လာတဲ့ပိုင်းလည်းပေါ့နော်ဝန်ထမ်းတွေရဲ့နှုတ်ဆက်တဲ့အတန်လေး unit တွေကျူစွာတဲ့အတန်လေးကြားရမယ်ပေါ့နော်ပြီးတော့ဝန်ဆောင်မှုပိုင်းမှာအဲ့ဒီစိတ်ကြည်နေတဲ့အထိဝန်ဆောင်ပေးပါမယ်အရင်ပိုင်းရဆိုင်မှာရနိုင်မဲ့စားတောက်တွေနဲ့ဈေးနှုန်းတွေအကြောင်းကိုလည်းကိုမျိုးစေကအခုလိုပြောခဲ့ပါသေးတယ်ခုဆက်ဆက်လေးတွေစားခြင်းနဲ့လူတွေဟိုမှာကျွတ်ကျွတ်လေးတွေခုဆက်ဆက်နဲ့စားခြင်းနဲ့လူတွေပြီးတော့ခေါက်ဆဲပေါ့နော်ဟိုကာရီမီလိုမျိုးအုံးလို့ပါတဲ့ခေါက်ဆဲလေးစားခြင်းနဲ့လူတွေပြီးတော့အမဲသားလုံးခေါက်ဆဲတက်လို့စားခြင်းနဲ့လူတွေအဓိကတော့ချက်ချော်ပေါ့နော်အဲချက်ချော်နဲ့အဲ sauce ဆက်ဆက်စားခြင်းနဲ့လူတွေအတွက်ဒီဆိုင်အရင်ခေါင်းပါတယ်အရင်တက်တယ်ဈေးနှုန်းကအကျောဆိုင်မှာဒီထဲမှာတော့တော်တော်တင့်တော့ပါတယ်အဲ့တော့တောင်းတော့ရေးဆက်ပြီးတော့ခွန်ထောင်ချက်ချောင်းဒီလောက်ကြည့်လို့ရှိပါတယ်။အဲ့ထက်လည်းမများပါဘူး။ဒီဆိုင်လေးကို2015စက်တင်ဘာ6ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးအောက်တိုဘာ6ရက်နေ့ထိလက်ရောက်စားသုံးသူတွေကို10ရာခိုင်နှုန်းလျှော့ပေးသွားမှာပါ။အင်ဒိုနီးရှားရဲ့အယံပန်းရဟာမလေးရှားနိုင်ငံမှာဆိုင်ကွဲပေါင်း40ကျော်50နီးပါးရှိပြီးအရှိဂျာဘာနဲ့အနောက်ဆူမာဒရာမှာရှိတဲ့ရိုးရာအစားစာတွေကိုရောင်းချပေးနေတာဖြစ်ပါတယ်။မြန်မာ culture valley ကဆိုင်ကတော့မြန်မာနိုင်ငံမှာပထမဆုံးဖွင့်လှစ်တဲ့ဆိုင်လေးဖြစ်ပါတယ်။အယံပန်ရက်ဆိုတဲ့ကြက်ကြော်ကတော့ဆိုင်ရဲ့အယောင်းရဆုံးဟင်းလျာဖြစ်ပါတယ်။အစားအသောက်တွေထဲမှာပါဝင်တဲ့အသီးနှံတွေအသားငါးတွေကိုလက်လက်ဆက်ဆက်ပဲသုံးထားတယ်လို့ဆိုပြီးဆိုင်ကိုလာရောက်ကြဖို့ကိုလည်းဖိတ်ခေါ်ခဲ့ပါတယ်။ကျွန်တော်တို့ဒီ food ပန်လက်တီပိုင်း sauce ရဲ့အရသာပိုင်းကိုထိမ့်ပြီးတော့အဲ့ဒီကြိုက်အောင်ဒီမှာငါးဆိုအသားငါးဆိုလက်လက်ဆက်ဆက်အသီးရွက်ဆိုလက်လက်ဆက်ဆက်ဟိုအကောင်းဆုံးဝင်ဆောင်မှုတွေနဲ့ရောပြီးတော့အဲ့တဲ့ဒီအစိတ်ကျဉ်းမှုဖြစ်အောင်လို့လုပ်ပေးမယ်ရွှေရှိအဲ့လိုမျိုးလုပ်ပေးမယ်ပေါ့